အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့2021ခုနှစ်အတွက် FIFA ရဲ့တနစ်တာအကောင်းဆုံးဘောလုံးသမားဆုတွေနဲ့အကောင်းဆုံးဆုတွေကိုလာမယ့် January 29ရက်နေ့မှာထုတ်ပြန်ကြေညာတော့ပါဆိုတော့ FIFA ကနေတနစ်တာရဲ့အကောင်းဆုံးစဉ်တွက်ပနာမစီးကိုထုတ်ပြန်လိုက်ပြီဖြစ်ပါတယ်မျိုးသားအကောင်းဆုံးပနာမစီးမှာတော့ Premier League က Cristiano Ronaldo, Jorginho, Kante, Kevin De Bruyne နဲ့ Mo Salah တို့ပါဝင်ပြီးတော့ Paris Saint-Germain က Kylian Mbappe, Neymar နဲ့ Messi အပါအဝင် Bundesliga က Haaland နဲ့ Robert Lewandowski, La Liga ကတော့ထူးထူးခြားခြားအနေနဲ့ Karim Benzema ပဲပါပြီးတော့ Serie A ကထူးခြားခြားမပါဝင်ပဲပနာမရဲ့နောက်ဆုံး10ယောက်စင်းထွက်ပေါ်လာခဲ့တယ်။တစ်ဖက်မှာတော့အကောင်းဆုံးနီးပြဆုအတွက်Pep Guardiola, Thomas Tuchel, Lionel Scaloni, Roberto Mancini အပါအဝင် Diego Simeone, Hansi Flick နဲ့တစ်ဖက်က Antonio Conte တို့ပါတယ်အကောင်းဆုံးဂိုးသမားပနာမ9ယောက်စင်းမှာတော့ Alisson Becker ရဲ့ Edouard Mendy, Gianluigi Donnarumma နဲ့ Manuel Neuer နဲ့ထိပ်တန်းဂိုးသမားတွေပါတယ် FIFA ကတနစ်တာရဲ့အကောင်းဆုံးဘောသမားနဲ့ပနာမစင်းကိုသူတို့ဒါဟိုတနေ့ကထုတ်ပြန်ကြေညာခဲ့ပြီးမှဒီဆုကိုတော့လာမယ့် January 29ရက်နေ့မှာ Switzerland နိုင်ငံမှာပေးအချိမမှာဖြစ်တယ်။တစ်ချိန်တည်းမှာပဲ PSG အသင်းကလည်းသူတို့ရဲ့နီးပြ Mauricio Pochettino ရဲ့အလားအလာနဲ့ပတ်သက်လို့မေးခွန်းထုတ်နေတယ်။အခုလောလောဆယ်မှာ PSG က Manchester United အသင်းနေနဲ့သူတို့ရဲ့နီးပြကိုခေါ်ယူခြင်းနဲ့စိတ်ဝင်စားတယ်ဆိုရင်ယူရို7တန်းပေးရမယ်လို့ထုတ်ပြန်ကြေညာလိုက်တယ်49နှစ်အရွယ်ရှိတဲ့ Mauricio Pochettino ကို United ကလိုချင်ပေမဲ့တစ်ဖက်မှာလည်းစိတ်ဝင်စားတဲ့သူတွေလည်းရှိတယ် Pochettino ကိုယ်တိုင်ကတော့ United ရဲ့နီးပြဖြစ်ချင်တဲ့အကြောင်းကိုဝန်ခံထားတဲ့အတွက် Manchester United ရဲ့နီးပြအသစ်ဖြစ်လာနိုင်ဖို့ရှိတယ် United ရဲ့နီးပြဖြစ်သွားမယ်ဆိုရင် PSG ကလည်း Zinedine Zidane ကိုနီးပြဖြစ်ခံဖို့စဉ်းစားထားတယ်တစ်ဖက်မှာတော့ United အနေနဲ့တကယ်လို့ Pochettino ကိုယာတီကုန်မှခန့်မယ်ဆိုရင်ယာယီနီးပြတစ်ယောက်ကိုခံဖို့လုပ်တဲ့အချိန်မှာသူတို့ယာထားတဲ့သူက Laurent Blanc ဖြစ်လို့တယ်လို့သတင်းတွေရှိတယ်တစ်ချိန်တည်းမှာပဲ Newcastle ရဲ့နီးပြဟောင်းဖြစ်သလို Manchester United ရဲ့ကစားမပေါ်မှာအမပေးချန်ပီယံ3ချိန်နဲ့ပွဲပေါင်း300ကျော်ကစားခဲ့တဲ့ Steve Bruce ကလည်းနီးပြအဖြစ်ကာလာတူလုတ်ချင်တယ်ဆိုပြီးသတင်းတွေလည်းတက်နေတယ် Sevilla ရဲ့နီးပြ Julian Lopetegui ကတော့ Jorge Mendes ရဲ့အကူအညီနဲ့ United ရဲ့နီးပြဖြစ်လာနိုင်ပွဲရှိတယ် United ရဲ့အမှုဆောင်ကြိုးဖြစ်တဲ့ Ed Wood ကတော့သူ့အနေနဲ့နှစ်ကုန်မှာယာဒုကနှုတ်ထွက်သွားမှာဖြစ်ပေမဲ့လည်းသူ့အနေနဲ့အချိန်ဆောက်အောင်မယ်လို့ဆိုထားပါတယ်ဆိုတော့ Ed Wood ကနီးပြတစ်ပဲဖြစ်ဖြစ်ယာယီနီးပြကိုယာတီကုန်တိခတ်နိုင်ဖို့အတွက်သူ့ရဲ့ယာဒုကနေနှုတ်ထွက်သွားဖို့မသေးကြသေးဘူးလို့လည်းဆိုထားတာလည်းဖြစ်တယ်နောက်တစ်ခုကတော့လီဗာပူးအသင်းကတိုက်စစ်မှုမိုဆာလက်ကိုကလပ်အသင်းကစာချုပ်သစ်ချုပ်တော်မယ်လီဗာပူးကိုယ်တိုင်ကသူတို့ရဲ့အဓိကကစားမကိုစာချုပ်သစ်ချုပ်နိုင်ဖို့အချိန်တော်ကြာကြိုးစားနေရင်ကဆာလက်ကမကြမီချိန်နဲ့မှာပဲသဘောတူလို့ရရမယ်ဆိုပြီးဆိုထားပါတယ်မိုဆာလက်ကိုလီဗာပူးအနေနဲ့နောက်ထပ်9နှစ်သက်တမ်းတိုးဖို့လည်းလုပ်နေတယ်ဆာလက်အပါဝင်ခြားတိုက်စစ်မှုဖြစ်တဲ့ဆာဒီယိုမာနီကလည်းမိုဆာလက်ကိုပေးမဲ့လောက်ခလာစာမျိုးလိုချင်တယ်ဆိုထားပါတယ်သူတို့နှစ်ယောက်လုံးကစာချုပ်သက်တမ်းကုန်ဆုံးချိန်ကအတူတူပဲဖြစ်လို့ဆာဒီယိုမာနီကလည်းလက်ရှိလောက်ခလာစာ3သိန်းကနေ4သိန်းကျော်5သိန်းနီးပါးလိုချင်လျက်ရှိတယ်အာဆနယ်အသင်းကတိုက်စစ်မှုအာလက်ဆန်နာလာဂဇက်ကိုစာချုပ်သစ်ကိစ္စဆွေးနွေးမှုတွေကိုပြုလုပ်သွားမှာမဟုတ်ဘူးလို့ဆိုထားပါတယ်အသက်30ရွယ်ရှိတဲ့လာဂဇက်ကယာတီကုံမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ရမှာဖြစ်ပေမဲ့အာဆနယ်အသင်းကတော့သူ့ကိုယာတီကုံမှပဲစာချုပ်သစ်ကိုဆွေးနွေးမယ်လို့ဆိုထားတယ်ဒီချိန်မှာအာဆနယ်တိုက်စစ်မှုကိုအက်တလက်တီကိုမက်ဒရစ် AC မီလန်နဲ့မာဆေးအပါအဝင်ပရီးမီးယားလိဂ်ကနျူကာဆယ်အသင်းတွေကလည်းခေါ်ချင်နေတဲ့အာဆနယ်ဟာလက်ရှိအနေထားရစောင်းရသည့်ဈေးကွက်မှာတော့ကစားမအချို့ကိုခေါ်ယူဖို့စိတ်ဝင်စားနေတယ်သူတို့စိတ်ဝင်စားတဲ့သူကရီနာတိုဆန်ချက်ပဲဖြစ်တယ်ကွင်းလက်ကစားမတစ်ယောက်ဖြစ်တဲ့ပြင်သစ်ကလပ်လိုင်လီရဲ့ကစားမဖြစ်တဲ့ဒီကစားမဟာပြီးခဲ့တဲ့တူရဒီတုန်းကဘာဆိုနာကိုရောက်ဖို့တော်တော်ကိုနီးစပ်ခဲ့တယ်နောက်ပိုင်းမှာအဆင်မပြေဖြစ်လို့သူ့ရဲ့ဒဏ်ရာကြောင့်ပြက်ပြဲသွားခဲ့ပေမဲ့အာဆနယ်ကတော့ရီနာတိုဆန်ချက်ကိုပေါင်တန်း30လောက်နဲ့ခေါ်ဖို့ကြိုးပမ်းနေတဲ့ချိန်ထဲမှာပဲအရှိလေပိုင်းမှာနီးပြလုံနေတဲ့ပြင်သစ်လေဝေးစင်နီးပြဟောင်းဖြစ်သလို PSG ရဲ့နီးပြဟောင်းဖြစ်တဲ့ Laurent Blanc က United ရဲ့ယာယီနီးပြဖြစ်လာနိုင်ပွဲရှိတယ်ဆိုတဲ့သတင်းတွေမှာဖော်ပြထားတာလည်းဖြစ်တယ်။ဒါကဘာဆိုနာအသင်းကလည်းဒါနောက်ခံလူဆမ်မွဲဦးတီတီကိုစာချုပ်ဖြတ်သိမ်းဖို့လုပ်နေပါတယ်။အသက်28နှစ်အရွယ်ရှိတဲ့လောက်ခလာစာကတပတ်ကို2သိန်းကျော်ရရှိနေတဲ့အချိန်မှာကလပ်သင်းရဲ့လာစာရှော့ချမှုကိုညှင်းဆိုထားတဲ့အတွက်ဘာဆိုနာအသင်းကသူ့ကိုစာချုပ်ဖြတ်သိမ်းဖို့
ဖို့လည်းလုပ်တယ်ဘာဆိုနာဟာတစ်ချိန်တည်းမှာပဲ Philip Coutinho ကိုလည်းရောင်းထုတ်ဖို့စဉ်းစားနေဆိုတဲ့သတင်းတွေရှိလို့ Javi Hernandez ကတော့အသင်းမှာပိုရှန်နေတဲ့ကစားသမားတွေကိုရှင်းထုတ်မယ်လို့ဆိုထားပါတယ်ဘာဆိုနာရဲ့လူငယ်ကစားသမားလေး Pedri ကတော့2021ခုနှစ်ရဲ့ Golden Boy လို့ခေါ်တဲ့လူငယ်ကောင်းဆုံးဘောလုံးသမားဆုကိုရရှိခဲ့ပါတယ်ဒါ Pedri အတွက်တော့တကယ်ကိုအောင်မြင်ခဲ့တဲ့ရာသီဖြစ်ခဲ့သလိုပြီးခဲ့တဲ့နွေရာသီထဲမှာသူစွမ်းဆောင်ပြခဲ့တဲ့စွမ်းဆောင်ရည်ကြောင့်ရရှိခဲ့တာလည်းဖြစ်တယ်။ဒါကအင်္ဂလန်လေဝင်းစီအသင်းရဲ့နီးပြ Gareth Southgate ကလည်းနောက်ထပ်2နှစ်စာချုပ်ချုပ်ဆိုလိုက်ပါပြီ။စာချုပ်ပါချက်လက်ရ2022ကာတာကမ္ဘာ့ဖလားပြိုင်ပွဲအပြီးမှာတက်တန်းကုန်မှာဖြစ်ပေမဲ့ Southgate ကိုတော့ FA က2024အထိရှိမဲ့စာချုပ်တက်တန်းတိုးသလိုလောက်ခလာစာကလည်းပေါင်6တန်းနီးပါးရရှိမှာလည်းဖြစ်ပါတယ်။ချိန်ထဲမှာပဲအင်္ဂလန်လေဝင်းစီအသင်းကကွင်းလေကစားမဖြစ်တဲ့ Mason Mount ကတော့အသင်းနဲ့စာချုပ်တက်တန်းတိုးခြင်းနဲ့တကယ်လို့စာချုပ်တက်တန်းတိုးဖို့ကို Chelsea ဘက်ကမလုပ်လာခဲ့ဘူးဆိုရင်တော့သူ့အနေနဲ့အသင်းပြောင်းနိုင်ပွဲရှိလို့အသင်းကထွက်ခွာပွဲရှိတယ်ဆိုပြီးသတင်းတွေမှာဖော်ပြထားတဲ့စပိန်က FIRG ရဲ့ဆိုတဲ့ report ရဲ့အဆိုအရ Real Madrid အသင်းက Mason Mount ကိုစိတ်ဝင်စားနေဆိုပြီးတော့သတင်းတွေမှာဖော်ပြထားတာလည်းဖြစ်တယ်ဒါလက်ရှိနေထားရတော့ Mason Mount ကတော့သူ့ရဲ့အနာဂတ်ကိုစောင့်မျှော်နေစေဖြစ်တဲ့ချိန်ထဲမှာပဲ Chelsea ကတော့နောက်ခံလူ Christensen ကိုစာချုပ်တက်တန်းတိုးနိုင်ပြီလို့ကြေညာလိုက်တယ်ဒါပေမဲ့မကြာမီချိန်တွေမှာတရားဝင်ကြေညာသွားဖို့ရှိပေမဲ့ Christensen ဟာ Chelsea မှာကာလရှည်ကြာဆက်နေဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုထားပါတယ် Chelsea အသင်းတွေနဲ့ Champions League မှာတော့သူတို့ရဲ့အဓိကကစားသမားတွေဒဏ်ရာပြဿနာလွဲချော်မှာဖြစ်ပေမဲ့လည်း Manchester United နဲ့ကံမပွဲမှာတော့သူတို့ရဲ့ကစားသမားအစုံပြန်ပါမယ်လို့ဆိုထားပါတယ် Manchester City အသင်းရဲ့နီးပြ Pep Guardiola ကတော့သူတို့အသင်းရဲ့နောက်ခံလူ Kyle Walker ကိုချီကျူးလိုက်တယ်အဓိက Kyle Walker ဟာအခုချိန်ထိတိုးတက်နေစေဖြစ်တယ်သူ့အနေနဲ့စပြောင်းလာတဲ့အချိန်ကနေလက်ရှိချိန်ထိ Kyle Walker ဟာ City မှာအကောင်းဆုံးကစားသမားအဖြစ်ရှိနေသလိုသူဟာအသက်30ကျော်ရှိနေပေမဲ့လေတိုးတက်မှုတွေစက်တိုက်ရှိနေပြီးတော့ City ရဲ့မရှိမဖြစ်ကစားမလို့ချီကျူးလိုက်တယ်။တစ်ဖက်မှာလည်း Manchester City မှာအကောင်းဆုံးခြေစွမ်းပြနေပြီးတော့လက်ရှိကမ္ဘာအကောင်းဆုံးတောင်ပံကစားမအဖြစ်သတ်မှတ်ခံရတဲ့ John Cancelo ပေါ့John Cancelo က Philip Lahm နဲ့တူတယ်ဆိုပြီးတော့ Guardiola ကထပ်ချီကျူးလိုက်တယ်။ Bayern Munich အသင်းကိုကင်တွယ်စဉ်က Philip Lahm ကဘေးတောင်ပံညာတောင်ပံမှာကောင်းကောင်းကစားနိုင်သူဖြစ်ပြီးတော့ Philip Lahm လိုအရေးသွေးရှိသူဖြစ်ကြောင်းကို Cancelo ဟာသက်သေပြနေပြီးတော့ Cancelo ဟာ Philip Lahm လိုကစားမမျိုးတစ်ယောက်ဖြစ်ပြီးတော့ဒီလိုခြေစွမ်းမျိုးကိုကောင်းကောင်းထိမ့်သိမ့်နိုင်သူတစ်ယောက်လိုချီကျူးလိုက်တာလည်းဖြစ်တယ်။ချိန်ထဲမှာပဲ Real Madrid အသင်းက Gareth Bale ကဟိုတနေ့ကအသင်းရဲ့လေ့ကျင့်ခန်းအစီအစဉ်ကိုတွားနေတဲ့အချိန်မှာပေးသက်တရဲ့တိုက်ခိုက်မှုကိုခံရတယ်Gareth Bale က Real Madrid အသင်းပေါ်ကိုအာရုံစိုက်ခြင်းမရှိဘဲနဲ့နိုင်ငံလေရွေးစဉ်အသင်းကိုအဓိကအာရုံစိုက်နေတဲ့အတွက်ပေးသက်တွေကသူ့ကိုဒေါသထွက်လျက်ရှိလို့ပြန်လာတဲ့အချိန်မှာဒဏ်ရာပြဿနာရရှိသွားတဲ့အတွက် Real အသင်းပေးသက်တွေကသူ့ကိုစိတ်ဆိုးလျက်ရှိပြီးတော့တိုက်ခိုက်မှုတွေပြုလုပ်ခဲ့တာလည်းဖြစ်တယ်။ Florentino Perez ကအသင်းအနေနဲ့လာမယ့်နွေရာသီမှာအဓိကပြင်ဆင်မှုပြုလုပ်ပေမဲ့စောင်းရာသီနဲ့နွေရာသီမှာကစားမအချို့ကိုလည်းရောင်းထုတ်ရမယ်အထူးသဖြင့်သူတို့ရောင်းထုတ်ပြီးတော့စုစုပေါင်းအသုံးစရိတ်ပြောင်းရွှေ့ခြင်းငွေပေါင်တန်း150လောက်ရှာဖို့လိုအပ်တယ်လို့ဆိုထားတယ်။ Real အနေနဲ့စောင်းရာသီမှာကစားမခေါ်ယူမှာမဟုတ်ပေမဲ့နွေရာသီမှာ Kylian Mbappe အပါအဝင်အလွတ်ပြောင်းရွှေ့ခြင်းရောထိပ်တန်းအဆင့်ရှိတဲ့ကစားမတွေကိုခေါ်ယူဖို့ပြင်ဆင်နေတယ်ဆိုတဲ့အကြောင်းကို Florentino Perez ကထုတ်ဖော်ပြောကြားခဲ့တာလည်းဖြစ်တယ်။ဒါက Antonio Conte ကလည်းဟိုတနေ့က Tottenham Hotspur အသင်းရဲ့နိုင်ပွဲအပေါ်ကိုကျေနပ်နေတယ်။ Spurs အသင်းမှာလိုအပ်ချက်တွေရှိနေပြီမဲ့လည်းသူ့အသင်းကတဖြည်းဖြည်းနဲ့တိုးတက်လာလိမ့်မယ်လို့သူကယုံကြည်လျက်ရှိတယ်။ Conte နဲ့စောင်းရာသီကာလမှာ Daniel Levy ရဲ့ထုတ်ပေးမဲ့အပြောင်းရွှေ့သုံးစီးနဲ့သူစိတ်ကြိုက်ကစားမတွေကိုလည်းခေါ်ယူသွားမယ်လို့ဆိုထားတယ်။လက်ရှိနေထားရ Antonio Conte က Tottenham အသင်းမှာသူမကြိုက်တဲ့ကစားမတွေရှိပေမဲ့သူ့အနေနဲ့သူလိုချင်သူတွေကိုစီးရင်ပေးထားပြီးဖြစ်ပြီးတော့ Daniel Levy အနေနဲ့ရအောင်ခေါ်ယူဖို့ရှိနေတာပါ။ Arsenal အသင်းကလည်းသူတို့အသင်းကစောင်းရသည့်ဈေးကွက်မှာကစားမအချို့ကိုရောင်းထုတ်ဖို့ပြင်ဆင်နေတယ်။သူတို့ရောင်းထုတ်မဲ့သူကတောင်ပံကစားမ Nicola Pepe ကွင်းလေက Lucas Torreira အပါအဝင်ကစားမအချို့ဖြစ်တဲ့ Eddie Nketiah ရဲ့ Lacazette နဲ့အခြားကစားမတွေကစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်သလိုMohamed Elneny ကိုလည်း Galatasaray ကိုအပြီးသက်ထွက်ခွာခွင့်ပြီးတော့မှာဖြစ်တယ်။ Arsenal အသင်းဘက်က Nicola Pepe နဲ့ Torreira တို့နှစ်ယောက်အတွက်ကိုပေါင်တန်း50လောက်ရဖို့မျှော်လင့်ထားလို့ Mikel Arteta တို့လိုအပ်တဲ့ကစားမတွေကိုဝယ်ယူခွင့်ရဖို့ကျိုးပမ်းသွားမယ်လို့လည်းဆိုထားတယ်။ Bayern Munich ကလည်းစာချုပ်သက်တမ်းကုန်ဆုံးတော့မဲ့နောက်ခံလူ Niklas Süle ကိုစာချုပ်သက်တမ်းတိုးတော့မှာဖြစ်တယ်။စာချုပ်တစ်ကမ်းလှမ်းထားပြီးဖြစ်သလိုသူကိုယ်တိုင်ကလည်းလက်ခံပွဲရှိတယ်လို့ဆိုထားတယ်။ Roma ရဲ့နီးပြ Mourinho ကတော့ဟိုတနေ့ကပွဲမှာခြေစွမ်းပြကိုသွင်းခဲ့တဲ့လူငယ်ကစားမလေးအတွက်သူ့ရဲ့ဂရီအတိုင်းပေါင်
800 တန်ဖက်နှက်ကိုဝယ်ပေးခဲ့တယ်။အဲ့ပွဲမှာကိုသွင်းနိုင်ရင်မော်ရီညိုကဖက်နှက်ဝယ်ပေးမယ်ဆိုပြီးတော့ promise ပေးခဲ့တဲ့အတိုင်းတကယ်လဲရိုမာအတွက်အနိုင်ကို2ကိုသွင်းပေးခဲ့တဲ့အတွက်မော်ရီညိုကနောက်နေ့မှာပဲသူ့လိုချင်တဲ့ဖက်နှက်ကိုဝယ်ပေးခဲ့တာလည်းဖြစ်ပါတယ်။ဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်နေတဲ့ကြည့်ရှင်တော့ UK Match TV ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါပြောနေအားလုံးကျေးဇူးတင်ပါတယ်။အရေးတော်ပုံအောင်ရမည်